ပါချတော်မီလေးတို့ရေဖွားဒီနေ့ရွေးချယ်ထားတဲ့ပုံပြင်လေးတွေကတော့ရှေးခေတ်ဟောင်းအောင်မွေပဲလို့ပဲပြောချင်လဲပြောပါတော့1956လောက်ကနော်တက္ကသိုလ်ဝန်ထမ်းမှာပြထန်းခဲ့ဘူးတဲ့မြန်မာပညာရှိနော်ကဘာမှာမြန်မာလူတော်ပညာရှိရဲ့လို့နော်ပြောစမှတ်ဖြစ်အောင်ပြုလုပ်ခဲ့တယ်ရန်ကုန်တက္ကသိုလ်ရဲ့အဓိပတိ ဖွားရရဲ့ဆရာကြီးဒေါက်တာထင်အောင်နော်သူ့ရဲ့ပါရဂူဘွဲ့စာရန်ရေးပြီးတင်နေမြမမှုပုံပြင်လေးတွေဖြစ်တယ်30 Burmese Tales ဗမာပုံပြင်30တဲ့အပါအဝင်ဖြစ်တယ်ပုံပြင်လေးတွေနဲ့တင်ဆက်ချင်ပါတယ်ဆရာကြီးဟာအရက်ထောင်ထောင်မောင်းမောင်းမဟုတ်ရှာပါဘူးနော်လေးပေကျော်၅ပေအောက်ပါပဲဒါပေမဲ့သူ့ရရှိခဲ့တဲ့ဘွဲ့တွေကိုတဲ့စာရွက်တရွက်မှာအရှိလိုက် စီတမ်းရေးသွားရင်တိုင်းလိုက်တဲ့အခါမှာသူ့ရက်ထက်တောင်သူ့ရတဲ့ဘွဲ့တွေကကျော်လွန်နေပါတယ်လို့ပြောစမှတ်ပြုတယ်မြမပညာရှိဆရာကြီးဒေါက်တာထင်အောင်မှာညီကိုတို့ရရလက်အကုန်တော်ကြပါတယ်တရားဝင်ကြီးဦးမြင့်သိန်းနော်ဝေလုံတော်ယာယီဦးကျော်မြင့်နော်ဆရာဒေါက်တာထင်အောင်ဒါတွေဟာနောက်မြမတွေဖြစ်တဲ့နော်ဒေါ်တင်စောမူဒေါ်ခင်စောမူဆိုတာလေတကယ်ကိုပညာထက် အတိုင်းအဝိုင်းမှာဖြင့်အလုံးကခေါင်းမော့ပြီးတော့ကြည်ရတယ်ဆရာကြီးဆရာမကြီးများဖြစ်ပါတယ်မိလေးတို့ဘ ഹു တုတ္တဖြစ်ပါနော်ဒီမောင်နှမတတွေတယောက်မကျန်နော်စာတော်ကြတယ်ပညာဉာဏ်အရာမှာကြီးမြင့်ရတယ်ဆိုတာမိဘဘိုးဘွားတွေရဲ့နော်အသွန်အသင်အဆုံးအမနော်ငယ်စဉ်ကတည်းကနော်ထေရဝါဒဗုဒ္ဓဘာသာဝင်နေပြီနော် ဖျားကြီးအားလည်းယူသိကိုင်းဆိုင်နဲ့မိဘနှစ်ပါးမွေးဖွားတာပါနော်အတိုင်းဝိုင်းကောင်းလို့နော်ဒီလိုမျိုးကြော်တယ်ဆိုတာတဲ့ဖွားတော့ကျိုးစားမှုအရင်တည်တဲ့နော်တဦးချင်းစီရဲ့စိတ်ဓာတ်ကိုလည်းချီးကျူးချင်ပါတယ်ဒီလိုမျိုးဆရာကြီးဒေါက်တာထင်အောင်ရေးခဲ့တဲ့စာတွေကိုသင်ရတော့ဘွားတို့အမတန်ဂုဏ်ယူမိပါတယ်သူရရှိခဲ့တဲ့ဘွဲ့တွေကလည်းနိုင်ငံခြားတက္ကသိုလ်တွေတကယ်ထိတ်တန်းတက္ကသို
ဘွဲဒုကုံဒုပေါင်းမြောက်များစွာဟာရေးချလိုက်ရင်သူ့ပင်ကိုရှိတဲ့အရက်ထက်တောင်ကြောပါတယ်ဆိုတော့မြည်လေးတို့စဉ်းစားကြည့်စမ်းပါအားကြပွဲမကောင်းပေဘူးလားအေးနောက်ပြီးသူ့ပါရကူဘွဲယူတဲ့စာတန်းကလည်းတခြားနော်မဟုတ်ဘူးမြမမှုမြမတလိမြမယိုးရာပုံပြင်လေးတွေကိုနော်သူကဘာကတိအောင်ဗမာရီရဲ့စိတ်ကူးညံသားသမီးတွေကိုငယ်စဉ်ကလေးက ဖွာမိပအတိုင်းဝိုင်းကဘယ်လိုများတင်ကြခဲ့တယ်လဲရိုးရိုးရှင်းရှင်းနဲ့နော်တဘာဝကြကြစိုးဆုံးမခဲ့တဲ့မိဘဘွားတွေရဲ့အမျှော်အမြင်ကြီးမှုနော်ပညာဉာဏ်လိုလားမှုနော်ရိုးသားဖြောက်မတ်မှုဆိုတဲ့မြမလူမျိုးတွေရဲ့ဂုဏ်ပုဒ်တွေကိုပါဖော်ပြနေတဲ့အတွက်အဖွာအမတန်ဂုဏ်ယူပါတယ်ဒီထက်ကပုံပြင်လေးတစ်ပုဒ်ဖြစ်တယ်ဒီနေ့တင်ဆက်မှာအကြံကုန်ဂလုံစားချက်တဲ့နော်ကဲ အကျန်ကုံလို့ဂလုံစားချက်နေပြီဆိုတာအဖွာရှေးရှေးပုံနေတယ်မှာလည်းတင်ခဲ့ပူပါတယ်နော်ဗမာဝေါ်ဟာအမတန်ကျွဲဝရတယ်နော်မြမစာပေရဲ့နော် idioms လို့အင်္ဂလိပ်လို့ခေါ်တယ်ဒီဒီတစားစင်ထားတဲ့စကားစုလေးတွေဟာပြောစမှတ်ပါဥပမာအဖွာပုံပြင်လေးတွေနဲ့တင်ဆက်ခဲ့ပါတယ်နော်ကောင်းညှင်းမနှက်တာအရက်ကိုအပြစ်တင်တဲ့နော်သူဟာသူကောင်းညှင်းမချက်တတ်လို့ကောင်းညှင်းမနှက်တာ အရက်ကိုဘာမှအပြစ်တင်စရာမရှိဘူးเนาะဒီလိုပါပဲမိလေးတို့ရေအမျိုးအစုံဆိုထုံးပြကြပါလေဟဲ့ချီနှချောင်းမကဲကောင်းဘူးเนาะတတိထားเนาะရှေလူကြီးတွေစုံမှာပါတယ်ဒီလိုပဲစကားလေးတွေလှလှပပလေးတွေနဲ့ဗမာလူမျိုးတွေဟာเนาะဗမာစာပေဟာဘလို့ကြံ့ခိုင်ကြွယ်ဝလဲဆိုတာကိုဒီစကားစုလေးတွေကသက်သေပြနေပါတယ်အဲ့ဒီထက်ကတစ်ခုဖြစ်တယ်အခုအကြံကုန်ဂလုံစားချဲဆိုတဲ့ပုံပြင်လေးစကားစုလေး ဘယ်လိုများမြစ်ဖြားခံလာလဲဆိုတာကိုပုံပြင်လေးအဖြစ်နဲ့တင်ဆက်ချင်ပါတယ်။ဟိုးရှိရှိတော့ကားတဲ့မြီးတို့ရေနဂါးတကောင်ဟာတောထဲမှာအေးအေးဆေးဆေးပဲလမ်းလျှောက်နေတော့မှကောင်းငင်ကပြန်သွားတယ်ဂလုံတကောင်က
ลามิโรตุเมียนตั้วบาเรเอมีลิโรเปียวเสียชิบาเรนกาโรกะลงโนซอรานะตะแกมีลิโรเมสิชิเนาะดีโลกะอีเดมาชิเดตีชิเดอกองอแทปะไหนเนตะระวาริมะหุบเปมเดาริโอมิตตะเคิลแอนิมอลส์เนาะดีดันนายปองเพียนดีเดอ่ะเนาะตะไรสันนี่อดีเนอะลงมาละคันทาบาเรกะลงซอราเลดานกาอะมะตันจ้าวบาเรกองเคมาเปลี่ยนตั้นตั้วลาไหนเนเนาะอะกุอินโดนีเซีย airline ဆိုရင်ဂါရုဒာနော်ဂါရုဒာ airline ဂါရုဒာဆိုတာကလုံပါအဲ့တော့ဒီနှကောင်ဟာရံဘက်တွေပါနော်ဂလုံရဲ့အစာဟာနဂါဖြစ်တယ်လို့နဂါရဲ့အကြောက်ဝါဆုံးရံသူကလည်းဂလုံဖြစ်ပါတယ်အဲ့တော့နဂါဟာတွေ့တွေ့ချင်းပဲနော်ဒီဂလုံရဲ့ရံကနေလွတ်ဖို့ပုံဆောင်ဖို့နေရာတွေရှာတော့တာပါပဲတဲ့မြီးတို့ဤမှန်တာပေါ့သူအန်တီရဲ့ရှိနိုင်တယ်လीဒါပေမဲ့နော်အဲ့ဒီအချိန်မှာပဲဘယင်တပါးဟာ နောက်လိုက်နောက်ပါအချွေရန်သင်ပင်းနေအမဲလိုက်ပြီးတော့တော်ကစားထွက်နေတာကိုကန်ကန်ကန်ကောင်းထောင်မှာဆိုရနေသူတွေ့လေရပါတယ်ဒါနဲ့ပဲငကားကမြန်မြန်လူရောင်ဖန်ဆင်းပြီးတော့နော်ဘာပြောခဲ့ပါပြီငကားကတို့ဂလုံလို့ဆိုတာ mythical animals နော်ဒန်ဒါဤပုံပြင်နေတဲ့မှာဒါရှိနိုင်တဲ့တရိစံမျိုးဖြစ်တဲ့အတွက်သူတို့ကလူရောင်လဲဖန်ဆင်းနိုင်တာပေါ့နော်ဒီဘယင်းနောက်လိုက်နောက်ပါအချွေရန်နေကြားထဲမှာမသိမသားလीရောပြီးတော့ရောရောင်လိုက်သွားတော့ ยุติเนี่ยนกาเปี่ยวตัวไปเลยเบลูบาเลยเนาะทุซังไล่ตางาเตชะเมียนไล่ตาเวตุอสาโอมีเลรุเยเนาะงารอซะบีดีนกาโอโลกะลงอ่ะตั่วซะทาบาเลดาใบแม้ไม่จาบุเต็มเมดีนกาอ่ะลูยองซองพี่รอตั้วราโอเลตูอ่ะยิกซ้ามีเดะอืมงาไม่เมียนอองตูเนาะตุเป็งโกมูละตะบาวะป่มมาณีลูยองผันซิ้นไล่ตาเวสุบิรอกะลงอ่ะโอ้เม้นเดลูยองซองไหนนําหมอบปูงาเล ငါအဆုံးတတ်တင်းတဲ့ငါလူရောင်ဖန်ဆင်းနိုင်နေဆိုပြီးတော့ဒီလိုပဲသူကလည်းလူရောင်ဖန်ဆင်းတဲ့ဂလုံကတခါတည်းဘယင်းနောက်လိုက်နောက်ပါရည်အချွေအရန်ကြီးရဲ့မျက်နှာကိုတယောက်ချင်းစီသူလိုက်ကြည့်ပါလေတဲ့နော်လူရောင်ဖန်ဆင်းထားတဲ့ငကားကလည်းဂလုံကလည်းငါ့လိုကြံပါပဲလားနော်လူရောင်ဖန်ဆင်းထားတဲ့ငါရှိနေတာကိုသူသိနေပြီဒါကြောင့်တယောက်ချင်းစီရဲ့မျက်နှာတွေကိုလိုက်ကြည့်တယ် ကွဲပြားမှာပေါ်မြည်လေးတို့ရေတကယ်လူတော်ဝါဆင်စစ်နဲ့အယောင်ဆောင်ဖန်ဆင်းထားတဲ့လူရဲ့နော်ဒီပုံသဏ္ဍာန်သွင်ပြင်ဟာဘယ်နည်းနဲ့မှမတူနိုင်ပါဘူးမြည်လေးတို့တဘာဝပါတခုခုကိုခါတယ်မပေါ်အောင်လုံကြုံအောင်ဖုံးကွယ်ထားရတဲ့အဖြစ်ကနောက်ကြောသိမ့်မလုံဘူးပေါ့အဲ့တော့ဘာဖြစ်လဲသူမျက်လုံးကပြနေပါပဲမျက်လုံးဆိုတာစိတ်ကပဒင်းပေါက်လीနော်သူကြောက်ရွံ့နေမယ်ထိတ်လန့်နေမယ် ငါအယောင်ဆောင်ထားတာများဂလုံမိသွားရင်ဆိုတော့အတွေးနဲ့သူနောက်ကြောမလုံတာကိုလေသိတယ်တဲ့အဲ့ဒီမှာမကြမတင်လမ်းမှာကုန်တဲ့တစုနဲ့တွေ့ပါတယ်ဘယင်းအဖွဲ့သားတွေဆိုတော့လေကုန်တယ်ပြအော်ဖဲချဖဲချလမ်းရှင်းပေးကြနော်ထုံစံတိုင်းပေါ်အာနာရှိတဲ့ဘယင်းမင်းမြတ်နဲ့သူ့အပေါင်းပါတယ်ဒီလမ်းလာမယ်ဆိုရင်ကျန်တဲ့လူတွေကလမ်းရှင်းပေးပြီးတော့နော်လမ်းဘေးမှာယိုးယိုးသေးသေးပဲ มาตัดยัดส่งพี่รอบะยิงโอยูเตปุ่นนี่จ้ะบาเลยดีมาเรเนาะดีลูยองผันซินทาเดนกาอขွင့်ก้องยะตั๋วพี่รอตะคะเดลั้นเบยกုံเตรีอุสุเดโอไล่ตั๋วเปลี่ยนมาละกะลงว่ารอติบะยิงเนี่ยน้าวไล่น้าวปาอุสุเรอ่ะลูเรอ่ะเตี่ยวชิ้นซีเนี่ยญ่หนาวตูไล่พี่อแกพันนองแมมีเลรุเยเนาะดีลูยองผันซินทาเดลูเนี่ยลูอตุเนี่ย လူအစ်စ်ကကွာမှလीเนาะအဲ့တော့သူကငါခွဲခြားတတ်တယ်เนาะဒင်းမျက်လုံးဟာနောက်ကြောမလုံလို့เนาะသင်္ကာမကင်းဖြစ်နေရင်ဒါငကားပဲเนาะကျန်တဲ့လူရိုးရိုးကတော့တာမန်သူသွားမြဲတိုင်းပေါ်မြည်လေးတို့ရေเนาะသူနေမြဲတိုင်းနေမှာပါပဲဒါနဲ့ပဲဘယင်းကဒီနောက်လိုက်နောက်ပါတယ်ကိုတရားအောင်ချင်းစီလိုက်စုံစမ်းလို့လူသားကုန်သွားတယ်เนาะငကားကိုတော့ဘယ်လိုမှမတွေ့ပါဘူးတဲ့မြည်လေးတို့ရေเนาะ ဘယ်လိုဖြစ်တာပါလဲเนาะဒီငကားဘယ်ရောက်သွားတာလဲเนาะသူစဉ်းစားပြီးတော့ငကားဘယ်ကိုများသွားနိုင်မလဲဆိုတာသူစဉ်းစားပြီးတော့ဟောဟုတ်ပြီငါဒီဘယင်းအုပ်စုနောက်လိုက်နောက်ပါအချွေရန်နေထဲမှာတယောက်ချင်းစီရှာနေတော့ဒီကောင်ကုံတဲ့တွေအုပ်စုနောက်ကိုလိုက်သွားတာဖြစ်ရမယ်เนาะဆိုပြီးတော့သူတွေးမိတဲ့အချိန်မှာတဲ့ကုံတဲ့အုပ်စုက
very amatan to date. Pele kanji, the niao yautua babi, no? Aro, nagale, di nauga galong. Gong de also now go lilara mene, check the bine. Tu, ne ye, no? Nagasra ye de manire, lupios of my pupare. Di very to date kanjiani. Pele no, a darling, oh show be simple, to some chacha chale pare. The jaw, tu a loop ye panzentayani, tu pingo mula the bawa, no? นกาอผิดเปลี่ยนเปียงมิรอเต้ตองเพียงผ่บมิเป็นเลยเปลี่ยนสิโอ้ยีเส้นตั้วบ่ารอเด้เนาะกะลงอ่ะนกาโอ้มีนาเน่เวตะคะละกะลงอตวินเปลี่ยนพันเส้นมิตุ้ตากองกะลงนักโกไล่ปาติเด้ดาใบแม้นอกจะตั้วบ่ามิลีรุเยเนาะโหเป็นเลยยีออกกะนกาโตต้ายผิวรอกะลงมาไล่หน่ายเนาะบ่าวเด้เนาะだจ่องตะนี่รอมะนิวดีนกาเป็นเลยเรยะนี่เปลี่ยนปอลามาเวดาใบแม้งาดีโล กะลงปုံซันนี้เนี่ยส่องนี่ตุ้ติ่หน่ายเนี่ยแต่เจ้าไม่รู้เนาะลูกเนี่ยละกะลงแห่จี้สุบิ๊ดเนาะง้าอย่างปิ่วจักมาสุบิ๊ดตัวเป็นแลก้านจีมาซาฉะเดลูกเตี่ยวอตวินเนี่ยส่องนี่ไล่ตาเด้เนาะนี่อิเซนซาฉะตะมะอลุกกูลุบิ๊ดเป็นแลก้านซักกูตุ้ไม่เป็ดตาส่องจี้นี่ราพอมีรุเยดาใบแม้ตุ้เหม่อเล่นนี่เด้ละกาก็อะไรเฉิงอ่ะซาบิ๊ดเยเด้อ่ะนี่เปลี่ยนปอมลาร่อบ่าวแต่เจ้าไม่รู้ မျောရင်မျောရင်အချိန်ကြီးကုန်ပြီးတော့နော်တခါတည်းသူဟာတာမန်လူရွယ်လူလတ်အပိုင်းကနေအဖို့အိုအစဉ်ဖြစ်ပြီးတော့နော်လူတွေကတင်စားပြီးပြောတယ်ဘာမှဖြစ်မလာနိုင်တော့ဘူးမျောမနေနဲ့တော့ဆိုရင်ဟမ်အကြံကုန်လို့ဂလုံးစားချက်နေပြီလေဆိုတဲ့စကားစုလေးကိုတင်စားပြောကြခြင်းဖြစ်ပါတယ်ကဲဒီစကားစုလေးရဲ့အစပုံပြင်လေးကတော့ ညီလေးတို့ခုနဘဟုတ္တဖြစ်ပွဲပြောတယ်ငကားနဲ့ဂလုံတို့ရဲ့ပုံပြင်လေးပဲဖြစ်ပါတယ်ဒါလေဆရာကြီးဒေါက်တာထင်အောင်ရဲ့နော်ပုံပြင် 30တဲ့ရတစ်ခုတော့ပုံပြင်ဖြစ်တယ်နော်ဟောဒဂလုံဘတ်ဘီကိမ်းအဆော့မေကာနော်ဂလုံဘယ်လိုများစားချက်သမားကြီးဖြစ်လာလဲဆိုတဲ့အကြောင်းတင်ပြထားခြင်းဖြစ်ပါတယ်နောက်လက်ဆက်ပြောကြရအောင်နော်